လူငယ်တွေပါဝင်ရိုက်ကူးထားတဲ့တရားကိန်းဇက်လံတွဲထဲမှာဇက်ကောင်တွေကိုကြီးစုသူပြည်သက်တွေရဲ့ရွေးချယ်မှုနဲ့ဆက်လက်ပြသသွားမှာဖြစ်ပြီးရွေးချယ်မှုအများဆုံးခံရတဲ့ဇက်ကောင်သာဇက်လံတွဲမှာဆက်လက်ပါဝင်နိုင်မှာဖြစ်တယ်လို့ပြောပါတယ်ဇွန်လ28ရက်နေ့မှာရန်ကုန်မြို့တောင်ဝင်းမြို့နယ်မှာပြုလုပ်တဲ့ Web TV series မိတ်ဆက်ပွဲခန္ဓာပြုလုပ်ခဲ့တာပါဆိုတော့ကျွန်တော်ကိုယ်တိုင်လည်းမသိဘူးဒီဇလန်မှာနောက်ဆုံးမှာဘယ်သူကြံမလဲဆိုတာကျွန်တော်တကယ်မသိဘူး။ဘာဆိုတော့အဲ့ဒါပြည့်သက်ပုံမူတည်သွားတာ။ဇလန်မှာကျွန်တော်တို့ကဥမာပြည့်ဟိုနောက်ဆုံးမှာဟိုကောင်လေးနဲ့ကောင်မကြီးနှစ်ယောက်ကြံမယ်ဆိုရင်အဲ့နှစ်ယောက်ကတော့ပေါ့ဟိုသမီးစားလိုမျိုးဖြစ်သွားပြီးပေါင်းသွားမှာပေါ့။ဒါလို့ကောင်လေးတစ်ယောက်ထဲပဲကြံမယ်ဆိုရင်အဲ့ကောင်လေးတစ်ယောက်ထဲသူကအထီးကြံမိကြံရင်ကြံမယ်။ဒါပေမဲ့ကောင်လေးနှစ်ယောက်ထဲကြံတာလည်းဖြစ်နိုင်မယ်။အဲ့ဒါဆိုတော့အဲ့ဒီပုံမူတည်ပြီးတော့မှကျွန်တော်တို့ကဇက်ကက်အနေထားပုံမူတည်ပြည့်သက်ရွေးတဲ့ပုံမူတည်ပြီးကျွန်တော်တို့ကတစ်ပတ်တစ်ခါပြောင်းသွားမှာဆိုတော့ကျွန်တော်ဘရိုကယ်စီအနေနဲ့တိတ်အဆင်မပြေဘူး။အဲ့တော့ဒီမှာကျွန်တော်အတူအခြေတွေကလည်းကျွန်တော်တို့မတူဘူး။နောက်ပိုင်းလူနေွားလို့ဖြစ်ချင်းတူွားတာမျိုးလူများရဲ့ဇကားတွေဟိုမြန်မြန်ပြောတာမျိုးရှည်နံမျိုးဖြစ်ချင်းလည်းဖြစ်နိုင်မှာပေါ့။ဒါပြင်တဲကိန်းဇက်လန်တွေကိုအရင်ရိုက်ကူးနေကြပုံစံတွေနဲ့မတူကွဲထွက်ပြီးထူခြားတဲ့ပုံစံတင်နဲ့ကြီးရှုနိုင်မှာလည်းဖြစ်ပါတယ်။ကျွန်တော်ဇက်လန်စားတယ်ကျွန်တော်ကစကွတ်အရင်ရေးတယ်ဗျာ။စကွတ်ရေးပြီးလို့ဒီ short list တွေပါ story board တွေအများကြီးဆွဲရတယ်။ဆိုတော့ plan နေကြတော့ဒါပေမဲ့ဘာဖြစ်သွားလဲပရိတ်သတ်ဘူတင်က A နဲ့ B နဲ့ချင်းဘယ်ဘက်သွားမလဲဆိုတော့အိုးအစင်းမျိုးကိုပြင်နေရတော့ဘလို့လာမဲဘာခက်ခဲဖြစ်မလဲရင်ခုန်တော့အဲ့လိုမျိုးတဲကိန်းဇလန်ရဲကိုလာမဲဇွန်လ29ရက်နေ့စနေနေ့ည9:00ရနေ့9:00အတွင်းမှာ Edutainer TV Facebook Page ကနေတပတ်ကို2ပိုင်းလုံးနဲ့အပိုင်း12ပိုင်းထုတ်လွှင့်ပြသသွားမှာလည်းဖြစ်ပါတယ်ခင်ဗျာ